တနင်္ဂနွေလုံးတိုင်းတာနဲ့လျှက်စင်မီရရှိတဲ့အိမ်တော်စုရေအတွက်ဟာ 4.6 သန်းကျော်ရှိလာပြီး 2015-2016 ခုနှစ်ကထက်900ကိုင်လုံးတိုးတက်လာတယ်လို့လျှက်စင်နဲ့စွမ်းအင်ဝင်ကြီးဌာနရဲ့သတင်းထုတ်ပြန်ချက်အရသိရပါတယ်။ဒီဇင်ဘာလ13ရက်နေ့နံနက်ပိုင်းကနေပြည်တော်မှရှိတဲ့လျှက်စင်နဲ့စွမ်းအင်ဝင်ကြီးဌာနရုံးမှပြုလုပ်တဲ့လျှက်စင်နဲ့စွမ်းအင်ဝင်ကြီးဌာနရဲ့လစဉ်ပုံမှန်သတင်းစာရှင်းလင်းပွဲမှာ2018ခုနှစ်အောက်တိုဘာလအထိလျှက်စင်မီရရှိတဲ့အိမ်တော်စုရေအတွက်ဟာ 4.6 သန်းကျော်ရှိလာခဲ့ပြီး2015-2016 ဘန်နာရီနှစ်ကတအားရရှိခဲ့တဲ့အိမ်တော်စုအရေအတွက်ဟာ 3.6 သန်းကျော်သာရှိခဲ့တယ်လို့ထုတ်ပြန်ခဲ့တာဖြစ်ပါတယ်။ဒါတကယ်လို့ねကျွန်တော်တိုင်းနယ်ဒေသကြီးတိုင်းနယ်ပြည်နယ်ဒေသကြီးအားလုံးရဲ့ကျွန်တော်လက်ရှိပြည်ရေးဆိုတိုးတက်လာတဲ့အခြေအနေကိုတင်ပြတာဖြစ်ပါတယ်။ဒီဇယားကိုကွန်ပျူတာလုပ်ကြည့်လိုက်ရင်2016ခုနှစ်ကကျွန်တော်ပြုလာတဲ့အနေထားရဲ့ဒါလက်ရှိရေးဆိုတွေပဲပြသတယ်ကျွန်တော်ဆိုလို့ကျွန်တော်တို့ပြန်လာကျွန်တော်တိုင်းနိုင်ငံလုံးမှာအခုလက်ရှိတင်ပြထားတဲ့တိုင်းပြည်ပေါ်လိုက်ခါချက်မျိုးအောင်ကျွန်တော်တို့ပြည်ပြည်ဆိုတာလေးကိုကျွန်တော်တို့ပထမအနေနဲ့ကျွန်တော်ရေးသားတင်ပြလိုက်တယ်။အဲဒီကိစ္စရှိခဲ့တဲ့ဝင်အခုရှိခဲ့တဲ့ဝင်ရှုပထမအနေနဲ့ကျွန်တော်တက်တဲ့ဒီကတိုင်းရောက်ဖြစ်ပါတယ်။2020-21မှာဒီ ratio တွေအားလုံးနိုင်ငံလုံးရဲ့90ကျော်အမြင့်ကြီးဖြစ်အောင်တောင်းလို့စီမံဆောင်ရွက်ရှိရဲ့ဆိုတာလေကျွန်တော်တို့ကတော့ပြီးခဲ့တဲ့2015-2016ဘန်နာရီနှစ်ကနေပြည်တော်ကောင်စီနယ်မြေနဲ့တိုင်းဒေသကြီးနဲ့ပြည်နယ်14ခုမှာအိမ်တော်စုအရေအတွက်စုစုပေါင်း 10.8 သန်းကျော်အနက်ဓာအားရရှိတဲ့အိမ်တော်စုအရေအတွက်ဟာ 3.6 သန်းကျော်သာရှိခဲ့ပြီးရာခိုင်နှုန်းအဖြစ် 34 ရာခိုင်နှုန်းရှိခဲ့ရမှ2018ခုနှစ်အောက်တိုဘာလကဓာအားရရှိခဲ့တဲ့အိမ်တော်စုအရေအတွက်ဟာ 4.6 သန်းကျော်ရှိပြီးရာခိုင်နှုန်းအနေနဲ့43ရာခိုင်နှုန်းထိမြင့်တက်လာတယ်လို့လည်းထုတ်ပြန်မှုအရသိရပါတယ်ရောက်ပြီကျွန်တော်တို့မကြာခင်ကာလမှာပုံကျဉ်ပြီးတော့တိုင်းပြည်ရဲ့အားလုံးကိုပြောပြီးတော့အပိုင်းမှာဆိုကျွန်တော်တို့စကားကြီးနေတူတာနောင်ကျိုးပါဝေးပါနေတဲ့ဒီကကျိုးလို့တရားဖြစ်နေတဲ့ဒီကမှာတော့တက်စပီကို22နိုင်ကျိုးဆွေးနေတော့ Complex System ဆိုတဲ့ကျွန်တော် Solar System ရဲ့ကျွန်တော်ပြည်ရဲ့ Diesel ဓာတ်ပစ်ဆက်တစ်ခုတွဲပြီးတော့24နိုင်ပြီးနေတာကျွန်တော်စီမံဆောင်ရွက်ပြီးတော့ဆိုလိုတော့တိတ်ဝေးပါတဲ့နေရာတွေနဲ့ပုံကျဉ်ပြီးဖြစ်အောင်တိုင်းဒေသကြီးနဲ့ပြည်နယ်တွေနဲ့အိမ်တော်စု 9,800 ကျော်တဲ့ကယားပြည်နယ်ဟာတအားရရှိတဲ့အိမ်တော်စုအရေအတွက် 9,000 ကျော်ရှိပြီးရာခိုင်နှုန်းအနေနဲ့ 89.4% ခိုင်နှုန်းနဲ့တအားရရှိမှုရာခိုင်နှုန်းအမြင့်ဆုံးနေရာမှာရှိနေပြီးဒုတိယနေရာမှာရန်ကုန်တိုင်းကတအားရရှိမှုရာခိုင်နှုန်း 85.1% ခိုင်နှုန်းနဲ့ရှိနေပါတယ်။တအားရရှိမှုရာခိုင်နှုန်းအနည်းဆုံးတိုင်းဒေသကြီးနဲ့ပြည်နယ်တွေဖြစ်တနင်္လာရီတိုင်းက 14.59% ရာခိုင်နှုန်းနဲ့အနည်းဆုံးနေရာမှာရှိနေပြီးဒုတိယနဲ့တတိယအနည်းဆုံးနေရာတွေဖြစ်အေရဝတီတိုင်းဒေသကြီးရခိုင်ပြည်နယ်တို့ကရပ်တည်နေပါတယ်။